အားလုံးပဲမင်္ဂလာပါ web design basics online class ကနေပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်ကနေပြီးတော့ JavaScript ရဲ့ function အကြောင်းကိုသင်ပေးမှာဖြစ်ပါတယ် JavaScript ရဲ့ function အကြောင်းကိုသင်မယ်ဆိုလို့ရှိရင်အများကြီးသင်လို့ရပါတယ်ကျေပြန့်ပါတယ်เนาะဆိုတော့ကျွန်တော်ကဒီမှာ beginner တွေကိုvideo တစ်ခုတည်းနဲ့ပြည့်စုံအောင်စူးစမ်းပြီးတော့သင်ပေးသွားပါမယ်เนาะ beginner level ပေါ့ဆိုတော့ကျွန်တော်တို့ဒီ web editor sublime text လေးကိုဖွင့်လိုက်မယ်JavaScript ကကြတော့ကျွန်တော်တို့ဗာလဲဆိုတဲ့ခါကျတော့ကျွန်တော်တို့ကနေပြီးလုပ်ငန်းစဉ်တစ်ခုကိုလုပ်ဖို့အတွက်ဒီ design သတ်မှတ်လိုက်တဲ့ coding block ဖြစ်ပါတယ်เนาะသူရဲ့အာသာချက်ကတော့ဗာလဲဆိုတဲ့ခါကျတော့ကျွန်တော်တို့ကနေပြီးတော့ function တစ်ခုကိုတစ်ခါသတ်မှတ်ထားပြီးပြီဆိုလို့ရှိရင်ကိုလိုတဲ့အချိန်တိုင်းမှာပြန်ပြီးတော့ကျွန်တော်တို့ကဒီ different argument ပေးပြီးတော့ပြန်သုံးလို့ရတာဖြစ်ပါတယ်ဆိုတော့ရေးဝင်ရေးနည်းရှိတယ်ရေးဝင်ရေးနည်းကတော့ function ဆိုတဲ့ keyword ကိုခေါ်ပြီးတော့ရေးတယ်သူရဲ့နောက်မှာ name ဆိုတာတစ်ခါလေးကပ်ပါလာတယ်နော် name ဆိုတာကပ်ပါလာတယ် name ပြီးတဲ့အခါမှာကျွန်တော်တို့ parenthesis ရှိမယ် parenthesis ပြီးတဲ့အခါမှာ curly brace လို့ခေါ်တယ် curly bracket ရှိမယ်curly bracket ထဲမှာဒီ code to be run ပေါ့နော်ရေး run မဲ့ code ပေါ့ code to be run code to be executed okay so ကျွန်တော်လက်တွေ့ရေးကြည့်ကြမယ်ဆိုတော့ကျွန်တော်တို့ဒီမှာဒါလေးကိုဖြတ်လိုက်မယ်ကျွန်တော် function ရဲ့ variable ကို function ရဲ့ name ကိုကျွန်တော် my function လို့ပေးလိုက်ပါမယ် my function လို့ပေးလိုက်ပြီးတဲ့အခါမှာကျွန်တော်တို့ကနေပြီးတော့ဒီမှာ parenthesis ထည့်မယ် parenthesis ထည့်ပြီးတဲ့အခါမှာကျွန်တော်တို့ curly brace ဆိုတဲ့ curly bracket ကိုထည့်မယ်အဲဒီထဲမှာကျွန်တော် alert ဆိုတဲ့အကောင်ခေါ်သုံးမယ် for add ဒီထဲက alert ဆိုတဲ့အကောင်ခေါ်သုံးမယ်ပြီးရင် parenthesis ကိုထည့်မယ်အဲ့ဒီမှာကျွန်တော်တို့ကဒီ open inverted comma close inverted comma လေးကိုကျွန်တော်ထည့်လိုက်မယ်ထည့်လိုက်ပြီးအဲ့ဒီထဲမှာကျွန်တော်ရေးမယ်ပေါ့နော် calling a function function နော် calling a function ဆိုပြီးတော့ okay that's it calling a function ဆိုပြီးတော့ကျွန်တော်သုံးလိုက်မယ်ဒါဆိုလို့ရှိရင်ရပါပြီကျွန်တော်တို့အဲ့ဒီနောက်မှာ semicolon လေးကိုထည့်ပေးလိုက်ပါနော်ဆိုလို့ရှိရင်ရပါပြီသူ့ကိုကျွန်တော်တို့ပြန်ခေါ်သုံးဖို့ခါကြတော့ my function ဆိုခေါ်သုံးလိုက်ရင်ရပါပြီ parenthesis လေးထည့်မယ်အဲ့ဒီရဲ့နောက်မှာ semicolon လေးထည့်ပါအဲ့ဒါလေးမမေ့နဲ့ပေါ့နော်အဲ့ဒါကျွန်တော်တို့မေ့တတ်တယ်ဆိုတော့ကျွန်တော်တို့ဒါလေးကို save လိုက်မယ် save လိုက်ပြီးလို့ရှိရင် right click ခောက်ပြီး open in browser နဲ့ဖွင့်လိုက်မယ်ဆိုတော့ဒီမှာ calling a function ဆိုပြီးတော့ alert ပေါက်လေးကြာလာပြီဒါ function တစ်ခုရေးပုံရေးနည်းအခြေခံအဆင့်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီမှာသူရဲ့အာသာချက်ကဆောင်းနာပြောသလိုကျွန်တော်တို့က my function ဆိုပြီးတော့ကျွန်တော်တို့ဒီမှာ function ကိုကြိုက်တဲ့လောက်ကျွန်တော်တို့ပြန်ပြီးတော့သုံးသွားလို့ရတယ်နော်ဒါလေးအာသာချက်ရှိတယ်ဒီမှာ different argument ကိုပေးပြီးတော့ okay ဆိုတော့ကျွန်တော်တို့ရေးကြည့်ကြမယ်ရေးကြည့်ကြမယ်ဆိုတော့ကျွန်တော်တို့ဒီကောင်လေးကိုကျွန်တော်ဖြတ်လိုက်မယ်ဒီကောင်လေးကိုဖြတ်လိုက်မယ်ကောင်လေးကိုဖြတ်လိုက်ပြီးတော့ကျွန်တော်တို့ကfunction မှာကျွန်တော်တို့ parameter ဆိုတာရှိတယ်ပေါ့နော် parameter okay function မှာ parameter ဆိုတာရှိတယ်အဲ့ဒီ parameter ကိုဒီသုံးပုံသုံးနည်းလေးကိုပြမှာဖြစ်ပါတယ်ကျွန်တော်တို့ function name function ရဲ့ name ရှိမယ်ပြီးတဲ့အခါမှာကျွန်တော်တို့ဒီဆောင်းနာကပြောတယ် parenthesis ထဲမှာ parameter 1 para 1 ရှိမယ်အကဲကွာpara တစ်ခုထပ်ပို့ပြီးတော့ထည့်မယ်ဆိုလို့ရှိရင်လေ sorry para 2ဆိုပြီးရှိမယ်သုံးခုထည့်မယ်ဆိုလို့ရှိရင်para 3ဆိုပြီးရှိမယ်ဒါမျိုးလေးကျွန်တော်တို့ထည့်မယ်ပြီးတဲ့အခါမှာကျွန်တော်တို့ထုံးတာပြောတဲ့အတိုင်းပဲ code to be run code to be executed ဆိုတဲ့အတိုင်းဒီမှာဒီ curly brace ထဲမှာကျွန်တော်တို့ရဲ့ code ကိုရေးမယ်ပေါ့ဟုတ်ပြီကျွန်တော်တို့ဒါဆိုတော့လက်တွေ့ရေးကြည့်ကြမယ် function ဆိုတဲ့ keyword နဲ့စမယ် function ဆိုတဲ့ keyword နဲ့စပြီးတဲ့အခါမှာဒီမှာ name လာမယ် say hello နော် say hello ဆိုပြီးတော့ဒီမှာ parenthesis ရှိမယ်ဒီ parenthesis ထဲမှာရေးတဲ့ကောင်ကိုကျွန်တော်တို့က parameter လို့ခေါ်တယ်အဲ့ဒီထဲမှာ parameter ကိုကျွန်တော် name လို့နာမည်ပေးလိုက်မယ်နော် parameter ကဘာလဲ name ဟုတ်ပြီနော်အဲ့ဒီ name ကဘာလဲဆိုမသိသေးဘူးကျွန်တော်တို့အဲ့ဒီအတွက် name ကို value သတ်မှတ်ပေးရတယ်အဲ့ဒီ name ရဲ့ value ကိုပဲကျွန်တော်တို့က argument လို့ခေါ်တာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီမှာ code to be run code to be executed က alert ပေါင်းနဲ့သုံးမယ်
parenthesis ထဲမှာကျွန်တော်တို့hi hi sorry ဒီကောင်လေးက open inverted comma close inverted comma နဲ့ရေးမယ်မေးတော့မလို့နော် hi ဆိုပြီးတဲ့ခါကြာလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဒီမှာ plus ပေါ့နော် hi နဲ့ဘာနဲ့ပေါင်းမလဲဆိုတော့ဒီ name နဲ့အပေါ်က name နဲ့ပေါင်းမယ်ပြီးရင် semicolon လေးကိုထည့်လိုက်မယ်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ function လည်းရှိသွားပြီ parameter လည်းသတ်မှတ်ပြီးသွားပြီအဲ့ဒီကောင်ကိုကျွန်တော်တို့ကပြန်သုံးမယ်ဆိုတဲ့အခါပြန်ခေါ်ရမယ်ပေါ့ say hello လို့ခေါ်လိုက် okay ခေါ်လိုက်ပြီးတဲ့အခါမှာသူ့ရဲ့ဒီ value တနည်းအားဖြင့် argument ကိုသတ်မှတ်ပြီးလိုက် name ဆိုတာပါလဲမသိသေးဘူးအဲ့ဒီအတွက် name ကို David လို့ပြောလိုက် and then don't forget to put semicolon လေးထည့်အောင်မမေ့နဲ့ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီကောင်လေးကို save လိုက်ပေါ့ save လိုက်ပြီးရင်ကျွန်တော်တို့ဒီမှာ refresh လုပ်လိုက်မယ် refresh လုပ်လိုက်ရင်ဒီမှာသူကနှုတ်ဆက်ပါတယ် hi David တဲ့ကဲဒီနေရာမှာကိုယ်နာမည်ထည့်လိုက်လို့ရှိရင်လည်းကိုယ်နာမည်ပေါ်နေလိမ့်မယ်နော်ခု YouTube channel နာမည်ကိုထည့်လိုက်လို့ရှိရင်လည်း YouTube channel နာမည်ဖြစ်နေလိမ့်မယ် sorry ကျွန်တော်မစေရသေးလို့မှာ high computing for e ဆိုပြီးတော့ဖြစ်လိမ့်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ရပါပြီအကယ်၍ကျွန်တော်တို့ကဒီမှာကြိုက်တဲ့လောက်ဆောင်းတာကျွန်တော်ပြောခဲ့သလိုကြိုက်တဲ့လောက်ပြန်ခေါ်ပြီးသုံးလို့ရတယ်ဟုတ်ပြီဒီမှာကျွန်တော်တို့သုံးမယ် say hello ဆိုပြီးတော့ဒီမှာကျွန်တော်နာမည်ရေးမယ်sorry open inverted comma close inverted ကျွန်တော်ရဲ့ first name ကိုရေးမယ်တန် okay sorry okay ပြီးလို့ရှိရင်ကျွန်တော်တို့ဒီကောင်လေးကို copy ကူးလိုက်မယ်ကြာပါတယ်ပြီးတော့ကျွန်တော်ရဲ့ last name ရေးမယ် Zaw okay ကျွန်တော်ရဲ့middle name ကိုရေးမယ် okay ပြီးလို့ရှိရင်ကျွန်တော်တို့ဒီကောင်လေးကို save လိုက်မယ်ကျွန်တော် save လိုက်ပြီးဒီမှာ refresh လုပ်လိုက်သူဒီမှာတစ်ခါပြန်ပြီးသုံးပေးတယ် high computing for e တဲ့ okay နှိပ်လိုက်မယ် high တန်းတဲ့နော်ကျွန်တော်နာမည်ကိုပြန်ခေါ်သုံးလို့ရတယ် now hi Zaw တဲ့ okay ဒါမျိုးလေးပေါ့နော်ဆိုတော့ဒါကကြတော့ကျွန်တော်တို့ parameter တစ်ခုတည်းကိုကျွန်တော်တို့က argument 3ခုပေးပြီးတော့ခိုင်းလိုက်တာပေါ့အကယ် parameter အများကြီးကိုသုံးမယ်ဆိုရင်ရောဘယ်လိုလဲကဲလက်တွေ့လုပ်ကြည့်ကြရအောင် parameter အများကြီးပေးမယ်ဆိုလို့ရှိရင်လည်းဒီမှာကျွန်တော်တို့က name ဆိုပြီးတော့ name comma ဆိုပြီးတော့တခြားဟာလေးတွေကျွန်တော်တို့သတ်မှတ်ပေးရမှာဖြစ်ပါတယ်အကယ်ကျွန်တော်တို့ဒီနေရာမှာ name comma age လို့ပေးလိုက်ဒါဆိုလို့ရှိရင် parameter နှစ်ခုဖြစ်သွားပြီနာမည်လည်းပါရမယ်အသက်လည်းပါရမယ်ဒီလိုပုံစံမျိုးလေးပေါ့ okay ဆိုတော့ကျွန်တော်တို့လက်တွေ့ရေးကြည့်ကြမယ်ဒီမှာဒီလိုလေးဖြစ်နေပြီဆိုတော့အဲ့ဒီထဲမှာ code to be run code to be executed မှာကျွန်တော်တို့ document document.write right document.write နဲ့ခေါ်သုံးလိုက်မယ် parenthesis ကိုခေါ်မယ် parenthesis ကိုခေါ်ပြီးတဲ့အခါမှာကျွန်တော်ကနေပြီးတော့ဒီ open inverted comma close inverted comma နဲ့sorry ကျွန်တော်ကဒီထဲမှာ name name ဆိုတာကိုရေးမယ် name ပြီးတဲ့အခါမှာကျတော့ကျွန်တော်ကနေပြီးတော့ plus ဆိုတာလာမယ်သူအပေါင်းရေးမဲ့စာကို open inverted comma close inverted comma နဲ့ရေးမယ် is name က is ဖြစ်ပါတယ် about is about နော်လို့ရှိရင်ပါလာမလဲ age အသက်လာမယ် age ပြီးတော့ age about နော်ပြီးတဲ့အခါမှာဒီမှာရေးမဲ့စာ years years old years old okay that's it ရပြီဆိုတော့ဒါ parameter ကျွန်တော်တို့ဒီမှာနှစ်ခုသုံးလိုက်တဲ့သဘောပေါ့နော် name ရဲ့ age ရဲ့ parameter နှစ်ခုသုံးလိုက်ပြီဆိုတော့ပြီးလို့ရှိရင်သူ့ကိုခေါ်သုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့က say hello ပေါ့နော် say hello ဆိုပြီးတော့ဒီမှာ parameter ရဲ့ argument ကိုသတ်မှတ်ပေးရမယ်ကျွန်တော်တို့ဒီမှာ John လို့သတ်မှတ်လိုက်မယ်ကိုကြိုက်တဲ့နာမည်သတ်မှတ်လို့ရတယ်ပြီးရင်တော့ဒုတိယ parameter ကိုရေး parameter ရဲ့ value ကိုရေးဖို့အတွက် comma ခံပေးလိုက်ဥပမာအားဖြင့်ဒီမှာsection နဲ့ပေါ့နော်အဲဒါဆိုsection လို့ရေးလိုက်ရပြီဒါဆိုလို့ရှိရင်ကျွန်တော်တို့ save လိုက်မယ် save လိုက်ပြီးလို့ရှိရင်ကျွန်တော်တို့ right ဒီ browser မှာသွားကြည့်လိုက်မယ်ခဏနေကိုကျွန်တော်တို့ဟာမှာတစ်ခုလေးမှားသွားပြီ
General di comma the kukuma ni loud piansijime name comma age man general document right ma general the kuma ni the lobe CUMENT document out the general Salomon mother Salomon money at a job document right okay ရောင်းကအပြာရောင်ဖြစ်ရမှာ document ကဖြူရောင်ဖြစ်နေအဲ့ကလေးကမှားနေတယ်ဆိုတာသိသွားပြီ name လာမယ် name ပြီးတဲ့အခါမှာအပေါင်းပြီးတဲ့အခါမှာရေးမဲ့စာ is is ပြီးတဲ့အခါပါလာမလဲထပ်ပြီးတော့အပေါင်းလာမယ် okay အပေါင်းပြီးတဲ့အခါမှာပါလာမလဲ age လာမယ် age ကြည့်တဲ့အခါမှာအပေါင်းပါလာမလဲဆိုတဲ့အခါကျတော့ years က year olds ကစာ test ကိုကျွန်တော်တို့က years years oh okay that's it ကျွန်တော်တို့ရပြီပြီးတဲ့အခါမှာကျွန်တော်တို့ဒီကောင်လေးကိုခေါ်လိုက်မယ်ပြီးရင်တော့ save လိုက်ပါတော့ save ပြီးရင်ဒီမှာ refresh လုပ်လိုက်အော်ဒီမှာရပြီဒါဆိုလို့ရှိရင်ဒီမှာ John is 18 year old တဲ့ John ကအသက်14နှစ်ဖြစ်ပါတယ်ဒါ parameter နှစ်ခုနဲ့သတ်မှတ်လိုက်တာဥပမာအဖြစ်ဒီမှာ3ခုထည့်ရှင်နေဆိုလဲရတယ် name ရဲ့ age ရဲ့ကျွန်တော်တို့ကဒီမှာsex ဆိုတာကိုထည့်လိုက်ပါတော့ male or female ထည့်ရှင်နေဆိုထည့်လို့ရသေးတယ် John is 18 year old male စသဖြင့်အိမ်ထောင်ရှိမရှိကြိုက်တာတွေထည့်လို့ကဲအားလုံးပဲနားလည်လိမ့်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်